ဟုတ်ကဲ့ကျွန်တော်တို့လင်မယားနေရာမဲပေးဝင်အိနိုင်နေနော်အိနိုင်မဲဆန္ဒနေအမှတ်နေ့မဲယုံလာပါတယ်ဘယ်ခါကျတော့ပထမအချိန်ကမဲတော်ကလည်းမပါခဲ့တဲ့အတွက်အခုမဲမှာကျွန်တော်ဂရုစိုက်ပြီးတော့ရှာတဲ့ခါကျတော့ရှာပေးမဲ့လို့မရှိဘူးကျွန်တော်တို့ရဲ့မဲစင်းဖောင်ကဘောချိတ်ထားတဲ့နေရာမှာမရှိဘူးအတွင်းမဲကိုရောက်နေရောက်လို့ကျွန်တော်တို့ကနေတော့အခက်အခဲဖြစ်လို့အုပ်ဆောင်တွေပြောဆိုလို့လင်မယားနေရာပြောဆိုတဲ့ခါကျမှဒီကနေတော့တူတူယောက်ကနေလာပေးတယ်အပေးတဲ့ချိန်မှာကျွန်တော်တို့ရှင်းလို့ရှာတော့မဲထည့်တယ်အချို့လူတွေကျတော့ရှာရင်းနဲ့မတွေ့မပြုတ်နဲ့နားမလဲခါကျပြန်လဲတဲ့သူကပြန်ပြုတ်နေတယ်အမှလက်ရှိကိုရှာပေးနေတာပြေခိုင်ပြိုးကနေတော့သူ့လူနဲ့သူရှာပေးနေတယ်အဲ့နဲ့ငါရောက်ပါတယ်ဘုန်းနာမည်နေရာကအောင်ကျော်ဝက်ကောအောင်ကျော်ကိုတမီသားတွေလို့မပေးရတမီသားကျွန်တော်တို့မေးလို့တော့ပါတယ်ကျွန်တော်တို့မပေးကိုတို့ဟိုတောင်နေလားကျွန်တော်တို့မိသားရောလင်မယားနေရာကိုနေရာနေရာနေရာမိမိအောင်လို့ကောမိမိအောင်ကျွန်တော်သားပြောတာဘယ်လိုပြောလဲကျွန်တော်သွားတော့မပြောကျွန်တော်တို့အဲ့တော့ဈေးတော့ရှိတယ်ဟုတ်ပါဘူးသူတို့ဒီရုံးကသူမဲထက်ကိုသွားတယ်ပေါ့မဲထက်ကိုသွားသူမပါဘူးဒီမဲကပ်ပြားကျွန်တော်တို့လာမပေးဘူးမဲမထက်ခဲ့ရဘူးပေါ့ဟုတ်ပါတယ်ကျွန်တော်ကဟိုနေ့ပြတော့ကျွန်တော်နာမည်ကိုပါမလားဟုတ်ကူပါမလားပဲကျွန်တော်တို့အဖေကြီးအမေကြီးနာမည်ကျွန်တော်တည်တဲ့နာမည်ဒီပဲပါလာကူကျွန်တော်နာမည်မပါတော့ကျွန်တော်ကမဲပေးလို့မရဘူးကွာခင်ဗျားကကူမဲပေးရမယ်ဆိုရင်ဘယ်မှာပေးရမလဲမဲပေးရမယ်ဆိုကျွန်တော်ဒီယူနေခုနေ့မော်အခုကျွန်တော်တို့မဲရုံနဲ့မှာပေးရမှာမဲရုံဆိုတာဘယ်မြို့ဘယ်နေရာလဲအခုကျွန်တော်မဲရုံနေဆိုတာအခုလက်ကူမြို့နေရာလေအခုကျွန်တော်အင်းတိုင်းဟုတ်ကဲ့အင်းတိုင်းဟုတ်ကဲ့ကျွန်အင်းတိုင်းဆံပြကြီးရောကျွန်တော်ဒီနေ့ပေါ့နော်ကျွန်တော်တို့ဖုန်းဆက်ပြီးအကြောင်းကြားတာဗျာဒီတော့လူရောက်450 500ခန့်ရှိတယ်ဆက်ရုံတယုံကအဲ့ဒါထောက်ချမ်းဟိုတေဦးဆက်ရုံကသူတို့မဲပေးခွင့်ပြိပင်လာတဲ့သဘောမျိုးဖြစ်နေတယ်ဆက်လက်ပြီးတော့ overtime တွေပါဆက်လက်ခေါ်ထားတယ်လို့သိရတယ်